မင်္ဂလာပါရှင်။တန်လွင်ထိုင်ရဲ့မေလ9ရက်နေ့ည7:00နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျမယွန်းကြည်ပြပါ။ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတင်ဆက်ပေးမယ့်သတင်းတွေကတော့မြန်မာနိုင်ငံမှာစစ်ဘေးဒုက္ခသည်3000ကျော်ဒီစံချိန်တင်မြင့်တက်လာတဲ့သတင်း။တိုက်ပွဲကြောင့်ဘုံပြင်းသတင်းသာရီလမ်းမိုင်းပြန်မဖွင့်သေးလို့ဒေသခံတွေအခက်ကြုံနေရတဲ့သတင်းတွေနဲ့အတူစစ်မှုထမ်းဥပဒေကြောင့်မွန်ပြည်နယ်မှာလုံသားရှားပမှုပြဿနာအကြီးအကျယ်ရင်ဆိုင်နေရတဲ့သတင်းရေးမြို့နယ်ရှိစစ်ကောင်စီတပ်စခန်းတွေမှာတိုက်ရိုက်တိုးချဲ့ထားတဲ့သတင်းတွေအပါအဝင်နိုင်ငံတကာသတင်းတွေမှာတော့နိုင်ငံသားရေးဝန်ကြီးအသင်းနဲ့အတူထိုင်းနိုင်ငံသားရေးမှူးကတော့ပြောင်းလဲလာတဲ့သတင်းတရုတ်စစ်တပ်ကြောင့်တပ်ဖွဲ့ဝင်တွေအနေနဲ့ကြားရောက်မှုကိုလက်မခံနိုင်ဘူးလို့ဩစတြေးလျဝန်ကြီးချုပ်ပြောခဲ့တဲ့သတင်းပြင်အာနာသိန်းကာလာတပ်ဖြတ်ဖန်စီခံရတဲ့ပြည်သူတွေရဲ့အချက်လက်သတင်းနဲ့မိုးလေဝသသတင်းတွေကိုတင်ဆက်ပေးသွားမှာပါမြန်မာနိုင်ငံမှာစစ်တမ်းအာဏာသိမ်းမှုကြောင့်ဖြစ်ပေါ်လာတဲ့လက်နက်ကင်ပရိပခါတွေကြောင့်အိုးအိမ်ဆုံးကထွက်ပြေးတန်းဆောင်လာရတဲ့စစ်ဘေးကြောင့်ဒုက္ခသည်3000ကျော်ထိစာရင်းတင်မြင့်တက်လာတယ်လို့ UN မြန်မာရဲ့အစီရင်ခံစာအရသိရပါဗျ။မေလ5ရက်နေ့ရက်စွဲနဲ့ထုတ်ပြန်တဲ့ UN မြန်မာရဲ့အစီရင်ခံစာအရပြင်းထန်လာတဲ့ပရိပခါတွေကြောင့်စစ်ဘေးဒုက္ခသည်3000ကျော်ထိမြင့်တက်လာပြီးဒီအရေအတွက်6လအတွင်း90ရာခိုင်နှုန်းကျော်ခုန်တက်လာတယ်လို့ဆိုပါတယ်။စစ်ဘေးဒုက္ခသည်3တန်းနဲ့2တသမ8တန်းကျော်ဟာပဋိပက္ခတွေနဲ့မလုံခြုံမှုတွေကြောင့်နေရစွန့်ခွာထွက်ပြေးတန်းဆောင်နေရပြီးအဲ့ဒီထဲမှာကလေးသူငယ်3ပုံ2ပုံပါဝင်တယ်လို့ UN မြန်မာရဲ့အစီရင်ခံစာမှာဖော်ပြပါရှိပါတယ်။နေရစွန့်ခွာထွက်ပြေးနေရတဲ့စစ်ဘေးဒုက္ခသည်အရေအတွက်ဟာပြီးခဲ့တဲ့2023ခုနှစ်အောက်တိုဘာလကစတင်ပြီးစစ်ကောင်စီရဲ့ပြင်းထန်တဲ့လေကြောင်းတိုက်ခိုက်မှုတွေပုံမပြုတ်လုံလာတဲ့အတွက်တိတိတသားမြင့်တက်လာတာဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီတဲမှာချင်းမကွေးနဲ့စကိုင်းတိုင်းတို့မှာလူဦးရေ 1.5 တန်းနီးပါးအိုးမဲ့အိမ်မဲ့ဖြစ်မှုအများဆုံးဖြစ်ပွားခဲ့ပြီးတိုက်ပွဲတွေပြင်းထန်နေတဲ့ရခိုင်ပြည်နယ်မှာလည်းလူပေါင်း 35,600 အိုးမဲ့အိမ်မဲ့ဖြစ်ခဲ့ရတယ်လို့အစိုးရခန်းစာမှာဖော်ပြပါရှိပါတယ်။ဒါပြင်ပဲခူး၊ကရင်ပြည်နယ်၊ရှမ်းပြည်နယ်တောင်ပိုင်း၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းအရှေ့တောင်ပိုင်းဒေသတွေမှာလည်းလူဦးရေ 9,000 ကျော်ထိနေရာစွန့်ခွာထွက်ပြေးတန်းဆောင်နေရတယ်လို့ UN မြန်မာရဲ့အချက်အလက်တွေအရသိရပါတယ်။နှစ်ဖက်တိုက်ပွဲကြောင့်တနင်္သာရီတိုင်းရှိပုံပြင်းတနင်္သာရီပြည်ထောင်စုလမ်းမိုင်း10ရက်နီးပါးကြာဖျက်ဆီးသွားလာခွင့်ကန့်သတ်ထားတဲ့အတွက်ကုန်ပစ္စည်းတင်ပို့မှုအပါအဝင်တွားရေးလာရေးကစားအခက်အခဲဖြစ်လာတယ်လို့ဒေသခံတွေကတန်လွင်ထိုင်းကိုပြောပါတယ်။ပြီးခဲ့တဲ့ဧပြီလ29ရက်နေ့ကစပြီးပုံပြင်းတဲ့တနင်္သာရီနယ်စပ်ရှိစစ်ကောင်စီရဲ့တစ်တုံညာနှစ်တုံညာပွိုင်ကုန်းကိုတော်လန်ရင်အင်အားစုပူးပေါင်းတပ်ဖွဲ့တွေကဝင်းရောက်တိုက်ခိုက်ခဲ့ရကနေမေလ9ရက်နေ့အထိနှစ်ဖက်တိုက်ပွဲပြင်းထန်နေရပါအဲ့ဒီတိုက်ပွဲကြောင့်ကုန်တင်ကားတွေဟာတနင်္သာရီမြို့နယ်အတွင်းပိတ်မိနေပြီးဒေသခံပြည်သူတွေကလည်းလမ်းမိုင်းဆက်သွယ်ရေးအတွက်ရေလမ်းကိုသာအဓိကအသုံးပြုနေရတယ်လို့ဒေသခံတွေကပြောပါတယ်။ဒါပြင်ကော့တောင်ဘုတ်ပြင်ကနေမြိတ်မြို့သို့တွားရောက်မဲ့ကုန်တင်ကားတချို့ကလည်းပြည်ကြီးမန္တလေးမြို့နီးပိတ်မိနေပြီးရှေ့ဆက်သွားလို့မရတာကြောင့်ရောက်ရနေရမှာပဲစခန်းချရန်နာနေကြရတယ်လို့သိရပါတယ်။ဘုံပြင်းတနင်္သာရီလမ်းမိုင်းတိုက်ပွဲကြောင့်ဒေသခံပြည်သူတွေဟာမြင့်မြို့သို့တွားရောက်ဖို့အတွက်ဆက်လီကားဖြင့်တဦးလျင်ချက်3000လုံးပေးဆောင်နေရတယ်လို့ဘုံပြင်းဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်။အလားတူမြိတ်တဝဲပြည်တော်စုလမ်းမိုင်းရှိတရက်ချောင်းမြို့နယ်ပရက်ကျေးရွာနီးမှာစစ်ကောင်စီတပ်နဲ့တော်လိုင်းရင်အင်အားစုပူးပေါင်းတပ်ဖွဲ့တို့ကြားနှစ်ဖက်တိုက်ပွဲတွေပြင်းထန်နေတဲ့အတွက်ဖြတ်တန်းသွားလာခွင့်ကိုကန့်သတ်ထားတာပါ။တနင်္သာရီတိုင်းမှာတော့ပြီးခဲ့တဲ့ဧပြီလကစပြီးပုံပြင်တနင်္သာရီပလောတရက်ချောင်းနဲ့တဝယ်မြို့နယ်တို့မှာနှစ်ဖက်တိုက်ပွဲတွေပုံမှုပြင်းထန်လာသလိုစစ်ကောင်စီဘက်ကလေကြောင်းအုံပြတိုက်ခိုက်မှုတွေပုံမှုပြုလုပ်လာတယ်လို့တော်လိုင်းရေးတပ်ဖွဲ့တွေထံကနေသိရပါဗျ။ထမမီစစ်ကောင်စီအာဏာသိမ်းထားတဲ့1192ရက်အတွင်းကြာဆုံးသူနဲ့ဖမ်းဆီးခံရသူတွေရဲ့နောက်ဆုံးရရှိထားတဲ့စာရင်းကိုတင်ဆက်ပေးပါမယ်။အာဏာသိမ်းစစ်ကောင်စီကြောင့်နိုင်ငံတော်မှအာဏာသိမ်းမှုဖြစ်ခဲ့တဲ့1192ရက်အတွင်းအကြမ်းဖက်တပ်ဖြတ်ခံရပြီးကြာဆုံးခဲ့သူ4969ဦးထိရှိလာပြီးဖြစ်ပါတယ်။ဒါပြင်ဖမ်းဆီးထိန်းသိမ်းခံထားရသူ26626ဦးရှိလာပြီးဖြစ်ပြီးပြန်လည်လွတ်မြောက်လာသူ6215ဦးရှိလာပြီးဖြစ်ပါတယ်။ဝန်ပြည်နယ်မှာတော့အာဏာသိမ်းမှုကာလတွေအတွင်းစစ်ကောင်စီရဲ့အကြမ်းဖက်တပ်ဖြတ်ခြင်းခံရသူ69ရှိကဖမ်းဆီးခံထားရသူ100ကျော်မှ200ကျော်ပြန်လည်လွတ်မြောက်ထားပါတယ်။ဒီစီစဉ်ကိုတော့နိုင်ငံရေးအကျဉ်းသားများကိုညီဆောင်ရှောက်ရေးအသင်းထံမှအရယူဖော်ပြတာဖြစ်ပါတယ်။စစ်မှုထမ်းဥပဒေကြောင့်မွန်ပြည်နယ်မှာလုံသားရှားပမှုပြဿနာအကြီးအကျယ်ရင်ဆိုင်နေရပါတယ်။ဒီသတင်းကိုတော့အင်မီယောင်ကတင်ဆက်ပေးထားပါတယ်။စစ်မှုထမ်းဥပဒေကြောင့်လူငယ်လူရွယ်တွေလုံရင်းနဲ့ပြည်ပနိုင်ငံတွေထံထွက်ခွာမှုတွေရှိလာတာကြောင့်ဒေသရင်းကဆက်လုပ်ရေးလုပ်ငန်းတွေ၊စက်ယုံလုပ်ယုံတွေ၊ SME လုပ်ငန်းတွေအပြင်
ဆက်ပြောရင်းနဲ့မွေးမြူရေလုပ်ငန်းတွေကအစလုံသားရှာပါမှုနဲ့ကြုံတွေ့နေရတာဖြစ်ပါတယ်။အဲ့ဒီမှာဆောက်လုပ်ရေးလုပ်ငန်းတွေဟာလုံသားရှာပါမှုပြဿနာကိုအကြီးအကျယ်ရင်ဆိုင်နေကြရပြီးစက်ရုံလုပ်ရုံစားတောက်ဆိုင်ဟိုတယ်နဲ့ခီးသွားလုပ်ငန်းတွေပြင်လေယာဉ်ဆက်ပြောရေးလုပ်ငန်းတွေမှာလည်းလုံသမားထောက်ဝက်နေပါရှော့ကျသွားတယ်လို့လုပ်ငန်းရှင်တွေရဲ့ပြောပြချက်အရသိရပါတယ်။မွေးမြူရ
ဒါပြင်လုံသားရှပမှုကြောင့်ဒေသတွေကလုပ်ငန်းတွေမှာလည်းနည်းနည်းကြီးရရရတာတွေ့ရတယ်။ဝယ်ရုံလုပ်ငန်းတွေရှိမယ်။ဆေးရုံလုပ်ငန်းတွေမှာအချိန်လောက်တာတွေပေါ့။ထဲကြတော့လည်းကြောက်ပြီးတော့တင်းချောင်းသွားကြတာလည်းများတယ်။များတဲ့အခါကျတော့လုံသားရှားပါလာပြီးတော့လုပ်ငန်းတွေဘာမှမနေနဲ့နောက်မှကျန်ကြလာတာတွေ့ရတယ်။ဒါပြင်လုံသားရှပမှုကြောင့်ဒေသတွေကလုပ်ငန်းများစုမှာလည်းလုံနိုင်ကိုင်နိုင်တဲ့လု
Sabiobare. As I mean, Lungan Shindugale, Lungan Yazuma, Janjin Lodarigo, Javan Lodariba, Toto Shapala de Dre, Controlumuli, Dita da Jasinlame, Chinine, Yin San Jurini, Ari Lupiobare. ဆောဆောရှင်တို့ကတော့သူတို့အကြီးအကျယ်ကြီးကြတာပေါ့ဒါတွေကတကယ်ဟိုကျွန်တော်တို့ရလုတ်သားတွေရှာလုတ်အပ်တဲ့အားပဲလေအဲကျွမ်းကျင်လုတ်သားရောဟိုအကျန်းသမားတွေရောတကယ်လူအပ်တဲ့အားပဲပေါ့နောက်ပြီးတော့ကျွန်တော်တို့ဒီတခြားမဖြစ်မနေသုံးရမယ်ကျွန်တော်တို့ဒီလုတ်သားလုတ်သားဆိုတဲ့အားကကိုယ်နေကိုယ်စားလုတ်သားတွေအဲအကျန်းတွေပေါ့အဓိကတွေကြတော့လုံးဝပျောက်သွားတယ်ပေါ့အဲ့လိုမျိုးတွေပေါ့တော်
Lunga Miasu, Duchen and Jim Shirodlu, Tolomuriba, Jasin Ade, Nanga Ye, Gidi Biba, Tika Dana Nilo, Lunga Shindiga, Tonta Bari. Lunga Luere, Biba Nanga Ritan, Longine, Tokamuri, Shinida Jow, Sikong Ziga, Muda Rigo, dear Wayne, Biba Twa, Lolo Gangue, Yayi, a sign like Delu, Vidi Anima, Jinya Lavare. Dime, Muda Rigo, Biba Twa, Lolo Gangue. Yes, I move out, Diamu and Biba Tokamuno, Minta Nana Nilo, Lumai, Puzirine. คุณนี่ส่งเงินให้ดูดีกว่าต้องเดินไปเลยยิ้มอยู่ในชีสก่อนสีจัดสแกนมาแต่ยังดูเช็ดทาร์บาร์เลยที่เดินออกไปเป็นกับเปียบีมาเปียบาร์เลยมุมจีเนียจะคู่เดียวเสียเอาโชยเอเมย์ทบยันจินยาทาร์เลยยิ้มอยู่ในชีสก่อนสีจัดสแกนเดชูมาและในจีเนียแต่ยังดูเช็ดทาร์เลยลูกมุมจีโดนเลยแต่เอเมสอาร์เอฟกันนิตยาบาร์เลย ปีนี้อิบราฮิมลากาเลยิมยูเนก้าข้อสามยูอธิษฐานข้าลายาตรงเด็กกูมาอธิษฐานข้าลายาหนึ่งกูกูเนี่ยมูนต์นี่นายเนี่ยชามยิมบอกชิมาเลยทำกิจกรรมนี้มาแต่ยังดูเชิดทาร์ดลูยิมยูกันนี่สิ่งเจียวอธิแต่พอวันยังดูเชิดวิลูชานี่อ่ะบ่มุมจีโดนเลยเจ้าเอเมสอาร์เอฟยับยั้งคุยยานายนักการ์โรยิมยูเนี่ยจะไว้มาชีเดมาหาไม่ได้ด้วยลูชามุมยาลาเรอปอสิ่งของสิ่งก็แค่เส้นเนี่ยทุ่งเสียเป็นเส้นลาเรอชีนี่ชีเดลูตันเลนได้งูเปล่าบ่เ
yang mudah pilih labi lo, kanzi drag biasan lah lelu lo belu yare. Tapi macam kanzi ni mahuk ber, jono cia lah, terus demi udah pun ni bono, tuzi le sen lah nainde cini si lelu lo, jono biasa ni kamera terus tuzi macam ni, jono lo auto balak kerja, yang dulu ye lo syamu ni mesin ni mudah, tu lo syamu dah lawan mesti kebawa, elah di lo biasa macam kamera. Ajinga, kalaya tahun ini kalaya negogo jatuh hat, tak kuat zalaun yang sekarang saudara bermu tashi kayakan ini. Acari dah tak boleh mac, tak dah show misi penuh ya, tak kuat wenigo. Nampak macam bobi kena anak bila leh penainnya lo duga tau biarbare. Sekarang si ini nih, nanya anak tosis dengan show mesra tak joni aja mac, tak kuat wenigo seminggu nampak mac ini apa sih lara? Himu nih tak kuat mahu be, jadi mana kaya ngam himu nih tak cuma leh ini apa sih lara lo, nanya gak biarbare. Tapi mah cawan ni bawa orang jenis sekarang si jasakan abahwin kalau ya cerita niau tegal eh, tapi wujud lain ni jirip je deh. Hang wajar ini tiada nasi mama rigo lepik jenjar deh lo dalam ini dapat di tengah ni dia bare. Di lomu sekarang si tegal ni dapat wujud lain ni jirip je deh mih nyabe aje ni mah sendat je kan ni dulu tak kaya kan yang jasakan ni dawai malah jantan je kan ni nari le si ni dia mah. Nasi jalan di tempat ni macam macam ni lah si jenis ni jalan. ตุ๊กตาแค่นี้ดูที่ทั้งหมดที่เดียวเนี่ยบางส่วนก็ยังเหมือนกันเนี่ยบางเราไม่เอาคือแค่เราเก่าที่สุดอ่ะบิดอ่ะต้องเนี่ยสุดท้ายวันเนี่ยบางส่วนเนาะต้องเราเลี้ยงเราเอ๋อเราเนี่ยบางจะเราดูดูลงช่วงยืดบ่อยอ่ะเราดูเว้นท่อชิ้นอะไรแบบนี้มาเองว่า มีร้านนี้เนี่ยน่าเสียหน่อยแล้วมั้ยตอนนี้บุบบ้างจะพอดีกันก็เลยก็จงชี้สกังสีเหตุสกังกูวิ่งเอาสีนี้ได้แค่แค่บีแล้วตอนนี้มันได้ไปที่นั่นไปได้ไปเจนแทงแค่ละบ้า
အဒီနောက်စစ်ကောင်စီတပ်ကတော်လန်ရေးတပ်ဖွဲ့တွေဝင်ရောက်လှုပ်ရှားနိုင်တဲ့ရက်ွက်ကျေးရွာတချို့မှာဝင်ရောက်တက်ဆွဲတာညပိုင်းစီရေးလှုပ်ရှားမှုတွေပုံမိုလှုံ့ဆောင်လာတဲ့အပေါ်ဒေသခံပြည်သူတွေအကြားစိုးရိမ်မှုတွေမြင့်တက်နေတာပါမွန်ပြည်နယ်ရှိရေးမြို့နယ်ဟာစစ်အာဏာသိမ်းပြီးနောက်ပိုင်းလက်နက်ကင်တော်လန်ရေးတပ်ဖွဲ့တွေလှုပ်ရှားမှုအားကောင်းတဲ့ဒေသဖြစ်သလိုတိုင်းရင်းသားလက်နက်ကင်အဖွဲ့အစည်းမွန်နဲ့ကရင်တို့ရဲ့ထိန်းချုပ်နယ်မြေတစိမ့်တဒေသလည်းပါဝင်နေတာဖြစ်ပါတယ်နိုင်ငံကသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။နိုင်ငံသားရေးဝန်ကြီးအသင်းနဲ့အတူထိုင်းနိုင်ငံသားရေးမူဝါဒပြောင်းလဲလာပါတယ်။ဒီသတင်းကိုတော့ချီလီကတင်ဆက်ပေးထားပါတယ်။ထိုင်းနိုင်ငံသားရေးဝန်ကြီးအသင်းနဲ့အတူထိုင်းနိုင်ငံသားရေးမူဝါဒဘလို့ဖြစ်လာမလဲဆိုတာလောလောဆယ်မှာမသေးချာမရေရာဖြစ်နေတယ်လို့ဘန်ကောက်ပို့သတင်းဌာနကနေဖော်ပြပါရတယ်။ပြီးခဲ့တဲ့နှစ်ကဖြူထိုင်းပါတီအစိုးရတက်လာပြီးတဲ့နောက်ထိုင်းနိုင်ငံရဲ့သဘောထားဟာအပေါင်းလက္ခဏာဆောင်ပြီးဒေသဆိုင်ရာနဲ့နိုင်ငံတကာမှာပုံရိပ်အားကောင်းလာခဲ့ပါတယ်။ဒါပေမဲ့လက်ထောက်ဝန်ကြီးချုပ်နိုင်ငံသားရေးဝန်ကြီးပန်ပရီဟာရာထူးကနှုတ်ထွက်သွားပြီးတဲ့နောက်ထိုင်းနိုင်ငံသားရေးမူဝါဒထိခိုက်မှုရှိမရှိဆိုတဲ့မေးခွန်းထွက်ပေါ်လာခဲ့တာဖြစ်ပါတယ်။ဒီလိုနိုင်ငံသားရေးဝန်ကြီးအပြောင်းလဲဖြစ်ပြီးတဲ့နောက်နိုင်ငံသားရေးမူဝါဒလည်းပြောင်းလဲလာနိုင်တယ်လို့လေ့လာသူတွေကပြောပါတယ်။မစ္စတာပန်ပရီကိုလုတ်ဖော်ကင်ဘတ်တွေကရောအခြားအရာရှိတွေကပါချီးကျူးခဲ့ကြပါမယ်။ဝင်ကြီးများအဖွဲ့ရာထူးနေရာပြောင်းလဲပြုလုပ်ရမှာသူ့ရဲ့အရင်လက်ထောက်ဝင်ကြီးရာထူးဖယ်ရှားခံရပြီးတဲ့နောက်သူရာထူးကနေနှုတ်ထွက်ခဲ့တာဖြစ်ပါတယ်။မစ္စတာပန်ပရီဟာအင်းနီချင်းမြန်မာနိုင်ငံမှာဖြစ်ပွားနေတဲ့ပြည်ပခါပြည်လဲစေရေးလာအိုအင်ဒိုနီးရှားနဲ့မလေးရှားစတဲ့အာဆီယံ၃နိုင်ငံဦးဆောင်ကြိုးပမ်းဖို့ကိုလည်းအဆိုပြုခဲ့သူဖြစ်ပါတယ်။သူရာထူးကနှုတ်ထွက်သွားတာကြောင့်မြန်မာနိုင်ငံနဲ့ပတ်သက်တဲ့ထိုင်းရဲ့မူဝါဒလည်းပြောင်းလဲလာပဲရှိတယ်လို့ Bangkok Post သတင်းမှာဖော်ပြထားပါတယ်။မစ္စတာပန်ပရီဟာမြန်မာနိုင်ငံအတွက်လူသားချင်းစာနာထောက်ထားမှုအကူအညီပေးရေးအပြင်နေဆက်လုံခြုံရေးအတွက်လည်းအစီအစဉ်တွေချမှတ်ခဲ့သူဖြစ်ပါတယ်။လောလောဆယ်မှာတော့အသက်ခံအပ်ခံရတဲ့နိုင်ငံသားကြီးဝင်ကြီးမာရစ်ကမြန်မာနိုင်ငံနဲ့ပတ်သက်လို့အရင်နိုင်ငံသားကြီးဝင်ကြီးချမှတ်ခဲ့တဲ့လမ်းစဉ်တွေအတိုင်းဆက်လက်ရှောင်လန်းမယ်လို့မျှော်လင့်ရပါတယ်။ဒါပေမဲ့ကမ္ဘောဒီးယား၊လာအိုနဲ့မြန်မာတို့လိုအိနီးချင်းနိုင်ငံတွေနဲ့ထိုင်းနဲ့တန်တမန်ရေးဆက်ဆံရေးဟာတက်ဆင်အစိုးရလက်ထက်ကပုံစံမျိုးဖြစ်လာနိုင်တယ်လို့လေ့လာသူတွေကပြောပါတယ်။ဒီအချိန်မှာဇူလိုင်လလယ်ပိုင်းကကျင်းပဖို့အစီအစဉ်ထားခဲ့တဲ့အာဆီယံနိုင်ငံသားကြီးဝင်ကြီးများအစည်းအဝေးမတိုင်ခင်လာအိုလက်ထောက်နိုင်ငံသားကြီးဝင်ကြီးဟာနေပြည်တော်သို့နောက်တစ်ကြိမ်လာရောက်ဖို့အစီအစဉ်ထားတယ်လို့သိရပါတယ်။တရုတ်စစ်တပ်ကြောင့်တပ်ဖွဲ့ဝင်တွေအနေနဲ့ကြာရောက်မှုလက်မခံနိုင်ဘူးလို့ဩစတြေးလျဝင်ကြီးချုပ်ကပြောကြားလိုက်ပါတယ်။ဒီသတင်းကိုတော့ဘေဘက်ကပြောပြပေးမှာဖြစ်ပါတယ်။မြောက်ကိုရီးယားအပေါ်ကုလသမဂ္ဂကချမှတ်ထားတဲ့အရေးယူပိတ်ဆို့မှုတွေအသက်ဝင်ရေးဆောင်ရွက်နေချိန်တရုတ်စစ်တပ်ကြောင့်မိမိတို့စစ်သားတွေနိုင်ငံတကာလေပိုင်နက်မှာအနေနဲ့ကြာရောက်မှုဟာလက်မခံနိုင်ဘူးလို့ဩစတြေးလျဝင်ကြီးချုပ်အန်တိုနီအယ်ဗန်နစ်ကမေလ9ရက်နေ့မှာပြောကြားလိုက်ပါတယ်။ပင်လယ်ဝအပေါ်မှာအနေနဲ့မကင်းမဲ့လက်မခံနိုင်ရာဖြစ်တဲ့ထိတိုက်တွေ့ဆုံမှုအတွင်းဩစတြေးလျစစ်ပတ်ဆိုင်ရာရဟယင်တစီဟာတရုတ်တိုက်လေယာဉ်ကြောင့်အနေနဲ့ကြာရောက်ခဲ့တယ်လို့ဆိုပါတယ်။မြောက်ကိုရီးယားအပေါ်မှာအချမှတ်ထားတဲ့အရေးယူပိတ်ဆို့မှုတွေအသက်ဝင်ရေးဆောင်ရွက်မှုမှာပါဝင်တဲ့ဩစတြေးလျလေတပ် MH-60R စီးဟွက်ရဟယင်ပေါ်နဲ့လမ်းကြောင်းပေါ်မှာတရုတ်လေတပ်ရဲ့ဂျေတန်းတိုက်လေယာဉ်ကမီးတောက်တွေချထားခဲ့တယ်လို့ကာကွယ်ရေးဝန်ကြီးရစ်ချတ်မာလက်စ်ကပြောကြားပါတယ်။ရုတ်တံကထုတ်လင်းတဲ့အင်တာဗျူးမှာဩစတြေးလျဝန်ကြီးချုပ်ကမိမိတို့ရဲ့ပြောဆိုမှုနဲ့ပတ်သက်လို့တရုတ်ကတုံ့ပြန်မှုမရှိသေးဘူးလို့ပြောဆိုထားပါတယ်။တရုတ်လေတပ်ရဲ့အဲ့ဒီလှုပ်ရှားဟာလက်မခံနိုင်စရာဖြစ်တယ်လို့အန်တိုနီအယ်ဗန်နစ်ကပြောကြားပါတယ်။နိုင်ငံတကာလေပိုင်နက်မှာရှိနေတဲ့မိမိတို့တပ်ဖွဲ့ဝင်တွေအနေနဲ့အဲ့ဒီလိုနှောက်ယှက်မှုမခံရသင့်ဘူးလို့ဩစတြေးလျကာကွယ်ရေးဝန်ကြီးကပြောကြားပါတယ်။ဒီဖြစ်ရက်နဲ့ပတ်သက်လို့တရုတ်ရဲ့ရှင်းလင်းချက်ကိုမိမိတို့အနေနဲ့အလိုရှိနေကြောင်းနဲ့ဒီလှုပ်ရှားကိုရှုတ်ချကြောင်းဩစတြေးလျကပြောကြားပါတယ်။တရုတ်ဝန်ကြီးချုပ်လီကီကျန်းဟာလာမယ့်လမှာဩစတြေးလျကိုလာရောက်ဖို့ရှိနေကြောင်းဒီကိစ္စကိုဆွေးနွေးတင်ပြသွားမှာဖြစ်တယ်လို့ဩစတြေးလျကပြောပါတယ်။မနက်ဖြန်မေလာရှိရနေတဲ့အတွက်မိုးလေဝသခန့်မှန်းချက်သတင်းကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာအနောက်နောက်မြောက်ဘက်မှလေများတိုက်ခတ်လာနိုင်ပြီးမြဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာအနောက်နောက်မြောက်ဘက်မှလေများပြောင်းလဲတိုက်ခတ်လာနိုင်ပါတယ်။ကုပြောင်းကာလာမုတ်တုံချင်းတွေမှာမြန်မာနိုင်ငံအလယ်ပိုင်းနဲ့အောက်ပိုင်းတို့မှာနေ့အပူချိန်တွေအနည်းငယ်ပြန်ကျဆင်းလာနိုင်ပါတယ်။အဲ့ဒီဒေသတွေမှာတော့နေ့စဉ်အမြင့်ဆုံးအပူချိန်မှာ35 36ဒီဂရီစင်တီဂရိတ်ဝန်းကျင်ရှိနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေမှာဘင်္ဂလားပင်လယ်အော်နဲ့ကပ်ပလီပင်လယ်ပြင်တို့မှာတိမ်အထင်အထင်ဖြစ်ထွန်းနိုင်ပြီးကြံဘင်္ဂလားပင်လယ်အော်မှာတော့တိမ်ထူထပ်နိုင်ပါတယ်။မိုးအခြေအနေမှာစကိုင်းတိုင်း၊ကချင်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကျကျနဲ့ကြံပြည်နယ်နဲ့တိုင်းတွေမှာတော့နေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။ပင်လယ်ပြင်အခြေအနေမှာရခိုင်ကန်ယူရန်ဘက်မှာအနောက်နောက်တောင်ဘက်မှလေဟာတနာရီစိန်ပိုင်းမှ15မိုင်ခန့်တိုက်ခတ်နိုင်ပြီးလှိုင်းအထင်အထင်ရှိနိုင်ပါတယ်။မြဝကျွန်းပေါ်မုတ်တမကွေနယ်တနင်္သာရီကံယူရန်ဘက်မှာတော့အရှိအရှိတောင်ပေါ်မှာလေဟာတနင်္သာရီ9မိုင်မှ10မိုင်ခန့်တိုက်ခတ်နိုင်ပြီးလိုင်းအနေငယ်ရှိနိုင်ပါတယ်။
ဒီမိုးလေဝသအစီအစဉ်ကိုတော့မြို့သားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးရန်ဒီရဲ့ဆိုင်ရာဝန်ကြီးဌာနကနေရယူဖော်ပြတာဖြစ်ပါတယ်။တန်လင်းထိုင်ရဲ့ည၈နာရီအထိနောက်ဆုံးရသတင်းထုတ်လွှင့်မှုအစီအစဉ်ကိုကြည့်ရှုခန်းစားခဲ့ရတာပါ။တန်လွင်ထိုင်းရဲ့သတင်းထုတ်လွှင့်မှုတွေကို Facebook, Telegram, YouTube website နဲ့တန်လွင်ထိုင်း application ကနေလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်ရှင်။ကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။